ှာလေးဖက်ရှင်ရမ်းမိုက်တာပဲနော်မက်ဆေ့ချ်ရှင်ပါသေးတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါညီမလာပါရှင်ဟုတ်ကဲ့ပါရှင်တွေ့ရအောင်ဝင်ပါရယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပြန်ပြပါကဲညီမလေးရဲ့နာမည်လေးမိတ်ဆက်ပါညီမရဲ့နာမည်ကတော့မက်ဟေးမာပြည့်ဖြူဖြစ်ပါတယ်ဟေးမာပြည့်ဖြူနော်ညီမလေးဟုတ်ညီမလေးကလေကိုလုံးလေးကလည်းလှတော့အကတွေပါတယ်ရောဝါသနာမပါဘူးလားညီမအကဝါသနာပါတယ်ဒကုံတက်ကတုံကတော့အခွေထုတ်ထားတယ်ဟုတ်ကဲ့ဟုတ်ပါလားဟုတ်ကဲ့ဟုတ်ပြီအဲဆိုရင်ညီမလေးဘာသချင်းလေးရွေးထားလဲမအဲ့လိုဆိုင်းစီဆိုထားတယ်အယူမလုပ်ပါနဲ့ကိုရေးပြပါတယ်ဟုတ်ယူမလုပ်ပါနဲ့ဟုတ်ကဲ့နော် ready ဖြစ်ပြီဆိုနော်ဟုတ်ကဲ့ဟုတ်ကဲ့ကဲပါ sponsor မကကမိတဲ့ချီရီကပေါ်များလုံးနေရင်ဒီလူကိုကင်းဆိုင်ပါနဲ့နောက်ဆုံးဆုံးတဲ့ရပါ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 ဟုတ်ကဲ့ဟုတ်ကဲ့ညီမလေးကစကားလုံးစာသားတွေကိုလုံးပြီးရဆိုတတ်တယ်ပို့ပြီးတော့ပုံဖြတ်လို့ရအောင်ညီမလေးနောက်တစ်ပုတ်တော့ဖြစ်ဖြစ်ဟုတ်ကဲ့ပါတို့တဲ့မဆမပြစီဇမြကမောင်နဲ့တူတက်ရှင်လို့ရနှိုးစလေမင်းစီတော့အချီနီဘချီရဲ့လောင်ကျွမ်းလွေတဲ့အော်တော်ရဲ့ချွတ်တွေမင်းစင်တော့ဟဲ့ရပြီရပြီသမီးအမအမြင်ကညီမလေးကလေအမျိုးလေးတွေနဲ့ပို့လိုက်တယ်နော်ဘာဖြစ်လဲဆိုအဲ့အစွဲငင်ကြတော့ညီမလေးအတန်ကဟိုတိတ်အရှိပိုင်းမှာတိတ်မလှအောင်ဟုတ်ကဲ့အခုနလွမ်းမမှုလေးတွေနည်းနည်းဖြောက်ဖြက်လာရင်တော့ပို့ပြီးတော့ကိုယ်ပိုင်စတိုင်ထွက်သွားမှာပါဟုတ်ကဲ့ပါရှင်ကိုယ်ပိုင်စတိုင်ပေါ့နော်ဟုတ်ကဲ့ပါဟုတ်ဒုတိယသချင်းလေးတစ်ပုတ်ဆိုတဲ့နေရာမှာမင်းမူကြွကြလေးနဲ့ညီမလေး performance တင်းနဲ့ဆိုတဲ့ဥစ္စာကိုတော့မမသဘောကျဟုတ်ကဲ့ပါပြင်းစင်စရာလေးညနေရှိနေသေးရလို့တော့ထင်တယ်နော်စူးစားဖို့အချိန်တွေအများကြီးကျန်ပါသေးတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ညီမလေးရဲ့ဖြေရ sorry ပါ no ပါဟုတ်ကဲ့ပါ yes လို့ပဲပြောချင်ပါတယ်ကဲအခုဆိုရင်ဒိုင်နဲ့ဦးကတော့တယောက်က yes တယောက်က no ဖြစ်နေပါတယ်နောက်ထပ်ဒိုင်တူရဲ့ဖြေက yes ဖြစ်မလား no ဖြစ်မလားဆိုတာကတော့တကယ့်ကိုစိတ်ဝင်စားစရာကောင်းပါတယ်ကျင်းစင်စရာလေးနည်းနည်းရှိနေသေးရလို့တော့ထင်တယ်နော်စူးစားဖို့အချိန်တွေအများကြီးကျန်ပါသေးတယ်ဟုတ်ကဲ့ပါအဲ့တော့ဟေးမပြည့်ဖြူကိုရဲလေးရတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါချမ်းချမ်းရတော့ yes လို့ပဲပြောချင်ပါတယ်ညီမလေးအတွက်အဖြစ်တစ်ခုပဲကျန်တော့တယ်နောက်ဆုံးမီးဆွေရဲ့အဖြစ်ရောညီမကိုနောက် chance တစ်ခုပေးတဲ့အတွက်ကြောင့်မလို့ညီမလေးကိုအမကတော့ yes လို့ပြောမယ်နော်ဟုတ်ပြီနော် okay ကောင်းပါပြီဟုတ်ကဲ့ပါစူးစားမယ်နော်ဟေးမပြည့်ဖြူကတော့ဒိုင်နီစီယာဂိုရန်